It was at this moment that he knew he fucked up. application ထဲမှာဆိုငါ့အောက်တောင်ဘာစာအုပ်တွေဘယ်လိုဖတ်လိုက်တာရောအဲဘာစာအုပ်တွေလဲဆိုလို့ရှိရင်အကျူကိတ်တဲ့စာအုပ်ရဲ့တန်အားစင်တို့ရဲ့ trust me အားလိုင်းဆိုတဲ့စာအုပ်ကကြတော့ဒီပညာရေးကြောင့်ကောင်းမလေးကလင်းပွင့်သွားပြီးတော့ဘဝလုံးဝကြောင်းနေသွားတော့เนาะအဲအားဟာစာအုပ်တော့ရေးပြီးသွားလို့ရှိရင်ဒီ trust me အားလိုင်းဆိုတဲ့စာအုပ်ကကြတော့လက်ရှိမီဒီယာတွေကသူတို့လူတွေအတန်းရှင်းရအောင်သူတို့ကပုံ